ချိန်ကြရင်တော့မေ့သွားမှာပါဆိုတဲ့စကားတွေဟာလေအမြဲတမ်းမှန်မနေတတ်တယ်လို့အချိန်ကကူစားသွားမှာပါဆိုတဲ့စကားတွေကလည်းအချိန်တွေမေ့ထားတဲ့လူတစ်ယောက်အတွက်အကျုံးမဝင်တတ်ပါဘူးထင်ပါတယ်တချို့နှလုံးသားတွေကနာကျင်ရပြီးသွားရင်အဲ့ဒီနာကျင်ရတဲ့ရက်မှာပဲကြံနေရတတ်တယ်ဆက်ပြီးတော့ရှင်တန်မလာတော့ဘူးဆက်ပြီးတော့လဲချစ်ဖို့မတွေးတော့ဘူးသူကလေဆိုတဲ့စကားတွေနဲ့စပြီးအဲ့ဒီတုန်းကလေဆိုတဲ့အဲ့ဒီရက်မှာပဲဆုံးတယ်အတိတ်တွေပြစ္ဆုတ်ပံတွေအနာဂတ်တွေဘာမှရှိမနေတတ်တော့ဘူးအချိန်ကြာရင်တော့မေ့သွားမှာပါဒါပေမဲ့တတိယတိုင်းတော့လက်ရည်ကျရတတ်တယ်လို့ဘဝကြီးမှာကြီးကြီးမားမားတီးကြိုက်ဘူးတဲ့ဒဏ်ရာကတခါတလေကြာဘယ်တော့မှအနာမကျတတ်တော့ဘူးကွဲပြီးသားအသေးကဘယ်အချိန်ပြန်ဆက်တယ်လဲဆိုတဲ့မိခွန်းတွေကိုပြန်ဆက်ရရင်အတင်းလောက်ယူပြီးမေးရခြင်းတွေမေးပါပြီဆိုပြီးဟန်ဆောင်နေရခြင်းတွေမရှိတော့တဲ့အခါမှပဲအဲ့ဒီဒဏ်ရာကကြက်တယ်ဒါပေမဲ့တော်တော်လေးတော့ကြာတယ်